ပြည်ထောင်စုသဘောတူစာချုပ်ရဲ့အစိတ်အပိုင်းဖြစ်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ22ရာစုပင်လုံဒုတိယအစည်းအဝေးမှာရရှိခဲ့တဲ့သဘောတူညီချက်38ချက်ကိုအစိုးရလှစ်တော်တက်မတော်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းနဲ့နိုင်ငံရေးပါတီအစုအဖွဲ့တို့မှကိုယ်စားလှယ်များကဒီကနေ့မေလ29ရက်နေ့မှာပါဝင်လက်မှတ်ရေးထိုးချုပ်ဆိုခဲ့ကြပါတယ်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ22ရာစုပင်လုံဒုတိယအစည်းအဝေးကိုမေလ24ရက်နေ့ကစတင်ပြီး9ရက်ကြာပြုလုပ်ခဲ့ပြီးတဲ့နောက်နိုင်ငံရေးကဏ္ဍမှာ12ချက်စီးပွားရေးကဏ္ဍမှာ17ချက်လူမှုရေးကဏ္ဍမှာ4ချက်မြေယာနဲ့တဘာဝပတ်ဝန်းကျင်ကဏ္ဍမှာ10ချက်စုစုပေါင်း38ချက်ကိုပြည်ထောင်စုသဘောတူစာချုပ်ရဲ့အစိတ်အပိုင်းတစ်ရက်အဖြစ်လက်မှတ်ရေးထိုးချုပ်ဆိုနိုင်ခဲ့ခြင်းဖြစ်ပါတယ်နိုင်ငံတော်ရဲ့အတိုင်းအမြံပို့ကိုဒေါအောင်ဆန်းစုကြည်ကလည်းညီလာခံကိုမတက်ရောက်ဖြစ်သေးတဲ့လူပို့ကိုနဲ့အဖွဲ့အစည်းများကိုအတူတကွလက်တွဲပူးပေါင်းပါဝင်မှုနဲ့သူ့ရဲ့ကျေးဇူးတင်စကားတွေမှာအောက်ပါတိုင်းဖိတ်ခေါ်ခဲ့ပါတယ်။ညီလာခံရေးချက်ကိုမရောက်ရှိကြသေးတဲ့အဖွဲ့အစည်းတွေဒီပို့ကိုတွေကိုလည်းမားရောနဲ့အတူတကွလက်တွဲပူးပေါင်းပြီးသမိုင်းပြင်ကြံရေးခဲ့တဲ့လုပ်ငန်းကြီးမှာပါဝင်ကြဖို့အလေးနဲ့ဖိတ်ခေါ်ပါကြောင်းပြောကြားလိုက်ပါတယ်။ဒီဘက်ကလက်ချက်စွန့်စွန့်မှုစွန့်စားမှုတွေနဲ့စားတဲ့အုံမြင့်ပေါ်မှာနောင်လာမဲ့ကာသမီမြေမြေဒီကခိုင်မာတင့်တယ်တဲ့နိုင်ငံကြီးကိုတက်တက်ရှိဆောက်မုံမှန်သွားကြအောင်ကြည့်ဖြစ်ပါလေ။ဒါနဲ့ဒုတိုင်းလာလည်းနဲ့ကဲဖွဲ့စည်းอยู่လဲနေနေဖြစ်စင်မှာပါဝင်လာဖို့တွေမြေရန်ကျွန်တော်တို့စကားပြောကျူတူလေးရှိပါတယ်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ22ရာစုပင်လုံဒုတိယအစည်းအဝေးနောက်ဆုံးနေ့ကိုမေလ29ရက်နေ့မှာကန္တာအလိုက်မူဝါဒများတင်သွင်းခြင်းထောက်ခံကြောင်းအဆိုတင်သွင်းခြင်းနဲ့အဆိုပြုမူဝါဒများအတည်ပြုကြောင်းညင်ညာခြင်းများပြုလုပ်ခဲ့ပြီးတဲ့နောက်ညီလာခံကအတည်ပြုတဲ့သဘောတူညီချက်များကိုပြည်ထောင်စုသဘောတူစာချုပ်ရဲ့အစိတ်အပိုင်းတစ်ရက်ဖြစ်လက်မှတ်ရေးထိုးချုပ်ဆိုခဲ့ခြင်းဖြစ်တယ်လို့သိရပါပါတယ်ရှင်။